အားလုံးပဲမင်္ဂလာပါဗျာဒီနေ့ဗီဒီယိုလေးမှာတော့ကြက်ဆုပ်ပြုတ်ဟင်းကျိုရဲ့ channel လေးကိုမျှော်ရွေးပေးတော့မှာဖြစ်ပါတယ်နေမကောင်းဖြစ်နေတဲ့ကျွန်တော်ရဲ့မိတ်ဆွေတယောက်ကကြက်ဆုပ်ပြုတ်ဟင်းကျိုရဲ့လေးတောက်ရှင်လို့ချက်ကျွေးပါဆိုပြီးတော့ကျွန်တော်တောင်းဆိုလို့ချက်ကျွေးပြတာလေးကိုအချက်ပြုတ်ကိုဝါသနာပါတယ်ကျွန်တော်ရဲ့တင်ငယ်ချင်းတွေလည်းအိမ်မှာကိုယ်တိုင်ချက်စားတာမျိုးပဲဖြစ်ဖြစ်ကိုယ့်ရဲ့လူကြီးမိဘတွေကိုချက်ကျွေးတာမျိုးပဲဖြစ်ဖြစ် like ချက်လို့ရအောင်ပေါ့နော်ဗီဒီယိုလေးရိုက်ပြီးတော့အရသာရှိတဲ့ကြက်ဆုပ်ပြုတ်ဟင်းကျိုရဲ့အလွယ်ကူဆုံးနဲ့အမြန် channel လေးကိုမျှော်ရွေးပေးလိုက်ပါတယ်ဗျာကျက်ဆုပ်ပြုတ်ဟင်းကျိုရေးချက်ဖို့အတွက်ကျွန်တော်ကတော့ဒီကြက်မာလို့လည်းခေါ်တယ်ဥစားကြက်လို့လည်းခေါ်တယ်ကြက်ကိုအသုံးပြုမှဖြစ်ပါတယ်ဗျာနော်ဗမာကြက်ကိုအသုံးပြုပြီးတော့ချက်မယ်ဆိုရင်တော့ပို့ပြီးတော့ကောင်းပါတယ်ဗမာကြက်နဲ့ချက်တာပို့ပြီးတော့အရသာရှိစေတယ်ဟင်းကိုလည်းပို့ပြီးတော့ချိုးစေပါတယ်ဗျာနော်အဲဒါမှမဟုတ် CP ကြက်တို့ဒီဥစားကြက်တို့ကြက်မာတို့နဲ့ချက်မယ်ဆိုရင်လည်းအဆင်ပြေပါတယ်ဗျာအဲကျွန်တော်အနေတော်တုံးလေးတုံးထားပြီးသားကြက်သားတုံးလေးတွေကိုရေနဲ့တန့်ရှင်းတော့အောင်စေးကြောပေးမှဖြစ်ပါတယ်ဗျာနော်ကြက်သားတုံးတော်တော့မပြတော့ပါဗျာနော်ဒါကြက်သားအနေတော်တုံးလေးတုံးတာတော့အလုံးလို့တက်မယ်လို့ထင်ပါတယ်ပြီးရင်ဒီကြက်ချက်တော့လေးတွေကိုပေါ့နော်အဲဒီခြိတဲ့လက်တဲ့တွေခုတ်ပြဟုတ်ဒါအလုံးလုံးတက်မယ်လို့ထင်ပါတယ်အနေတော်တုံးလေးတုံးပြီးတော့ရေနဲ့တန့်ရှင်းသွားအောင်စေးကြောမယ်ပြီးသွားရင်တော့ဇလုံးတစ်ခုဒါမှမဟုတ်ပကံတစ်ခုထဲမှာထည့်ပေးပြီးတော့ရေစေးပြီးသွားရင်တော့ရေတွေပြောင်းစစ်ပေးထားမှာဖြစ်ပါတယ်ဗျာကျက်ဆုပ်ပြုတ်ဟင်းကျိုရေကိုကျွန်တော်တယောက်စာလေးပဲချက်မှာဆိုတော့ကျွန်တော်သုံးထားတဲ့ကြက်သားအနေနဲ့များနေပါတယ်အဲ့တော့တဝက်လောက်ကိုကျွန်တော်တခြားဟင်းချက်တဲ့နေရာမှာအသုံးပြုဖို့အတွက်ဖယ်ထားလိုက်ပါမယ်အခုဟင်းရေချက်မဲ့ထဲကိုတော့ကျွန်တော်တောင်ပံလေးတွေပောင်ပက်လေးတွေပြီးရင်ချက်တော်လေးတွေပေါ့နော်ရင်ပုံအသားနည်းနည်းပါတာလေးတွေအဲခုနှစ်ဖက်ချစ်ဖက်လောက်လေးကိုပဲအသုံးပြုပြီးတော့ချက်မှာဖြစ်ပါတယ်ဗျာနောက်ထပ်လိုအပ်တာတွေကတော့အာလူးသီးရဲ့မုံလာဥနီရဲ့ဂျင်းရဲ့ဖြစ်ပါတယ်။အာလူးသီးကိုတော့ကျွန်တော်အလုံးသေးနှလုံးသုံးထားပါတယ်။အမုံလာဥနီကိုတော့ကျွန်တော်တို့ပုံမှန်မုံလာဥနီအချောင်းပေါ့နော်။အသုံးပုံပုံတပုံစားလောက်သုံးထားပါတယ်။ဂျင်းကိုတော့အတက်ကြီးတစ်တက်လောက်သုံးထားပါတယ်။ဂျင်းကိုပပလေးလှီးမယ်။ပြီးသွားရင်မုံလာဥနီနဲ့အာလူးသီးကိုတော့ကျွန်တော်ဗီဒီယိုမှာလှီးပြထားသလိုအတုံးလေးတွေပေါ့နော်လှီးပြရမှာဖြစ်ပါတယ်ဗျာ။အာလူးသီးရဲ့မုံလာဥနီရဲ့ဂျင်းရဲ့ကိုလှီးပေးပြီးသွားပြီဆိုရင်တော့ကျွန်တော်ကြက်သွန်ကြီးအလုံးသေးလေး၄လုံးလောက်လည်းသုံးပါမယ်ဗျာနော်ကြက်သွန်ကြီးမကြိုက်တဲ့သူတွေကတော့မသုံးကျင်လည်းရပါတယ်ဗျာနော်ဒါကြက်သွန်ကြီးကလည်းဟင်းကြီးနဲ့ဟင်းရည်ထဲမှာထည့်ချက်မယ်ဆိုရင်ဒီအချိုရတာကိုပေးတယ်လीနော်အဲ့အတွက်ကြောင့်မလို့ကျွန်တော်ကြက်သွန်ကြီးလေးလည်းထည့်ပါမယ်ကြက်သွန်ကြီးကိုလည်းကျွန်တော်ဗီဒီယိုမှာပြထားသလိုအတုံးလေးလှီးပေးလိုက်မှာဖြစ်ပါတယ်ဗျာပြင်းစင်မှုတွေအားလုံးပြီးသွားတဲ့ခါမှာတော့ကြက်ဆုပ်ပြုတ်ဟင်းကျိုရေးလေးချက်ဖို့အတွက်ကျွန်တော်တို့ရေနွေးတယ်မှာဖြစ်ပါတယ်ဗျာနော်ဒေဝိုးဗျာကျွန်တော်ကလျှက်စစ်မီနဲ့တယ်မှာဆိုတော့မီးဖွင့်မယ်ဗောနော်မီးဖွင့်ပြီးသွားရင်ရေထည့်ပြီးတော့ရေနွေးတယ်ထားမှာဖြစ်ပါတယ်ရေပွက်ပွက်ဆူလာပြီဆိုရင်တော့ပထမဆုံးအနေနဲ့အဲ့ဒီထည့်ကိုတန်ရှင်းပြီးသားကြက်သားတုံးလေးတွေကိုထည့်ပြီးတော့ခဏလောက်ပြုတ်ပြီးထားမှာဖြစ်ပါတယ်ဗျာကြက်သားတုံးလေးတွေထည့်ပြီးတော့ခဏလောက်ပြုတ်ပေးပြီးရင်တော့ဂျင်းပပလိထားလေးကိုထည့်ပါမယ်ပြီးသွားရင်တော့အရသာထည့်မှာဖြစ်ပါတယ်အရသာအနေနဲ့ကတော့ကျွန်တော်လက်ဖက်စားစွန်းနဲ့စားတစွန်းထည့်ပါမယ်ကြက်သားမုံတစွန်းထည့်ပါမယ်အချိုမုံမသုံးတော့ပါဘူးကျွန်တော်ကြက်သားနဲ့အသီးအနှံတွေရဲ့အချိုအရသာလေးကိုပဲယူมาဖြစ်လို့ပါဗျာနော်အချိုမုံကြိုက်တဲ့သူကတော့သုံးညင်လည်းရပါတယ်ကျွန်တော်ဗီဒီယိုတော်တော်များများမှာပြောနေကြပါတော့ကြက်သားမုံအချိုမုံကြိုက်တဲ့သူကသုံးပါအကျမ်းပါအကြောင်းမကြိုက်လို့မသုံးညင်တဲ့သူတွေကဖယ်ခဲလို့ရပါတယ်ဗျာနော်ကိုယ်စိတ်ကြိုက်လို့လို့ရပါတယ်ပြီးရင်အရသာအချိုစားကြတော့ဒီကြက်ဆုပ်ပြုတ်ဟင်းကျိုရေမှာရေပမာဏပုံမူတည်ပြီးတော့ထည့်ရတာဖြစ်ပါတယ်အဲ့တော့တင်ငယ်ချင်းပြီးတော့စိတ်ကြိုက်မြည်ပြီးတော့လူတူပူချော်လေးလောက်လိုက်ကြပါဗျာစားနဲ့ကြက်သားမုံလေးထည့်ပြီးတော့ကြက်သားတုံးလေးတွေအနှဲငယ်လောက်ကြက်သွားတဲ့အထိဆက်ပြီးတော့ပြုတ်ပေးထားမှာဖြစ်ပါတယ်တင်ငယ်ချင်းတို့အဲ့လိုပြုတ်ပင်နေတုံးမှာပေါ့နော်ကျွန်တော်ဗီဒီယိုမှာပြတ်ထားသလိုမျိုးပေါ့နော်ဒီအမြုပ်လေးတွေထွက်လာမျိုးလေးရှိတယ်ပေါ့နော်အဲ့ဒီဟာလေးကိုကျွန်တော်လုတ်ပြထားသလိုမျိုးဇွန်လေးနဲ့ခတ်ပြီးတော့ပေါ့နော်ဖယ်ထုတ်ပေးလိုက်ရမှာဖြစ်ပါတယ်ဗျာအမြုပ်လေးတွေကိုခတ်ထုတ်ပေးပြီးတော့ဟင်းရည်လေးကြည်သွားအောင်လှုပ်ဆောင်ပေးရမှာဖြစ်ပါတယ်ပြီးသွားတဲ့ခါမှာတော့ကြက်သားတုံးလေးတွေအနှဲငယ်လောက်ကြက်သွားတဲ့အနေထားကိုရောက်ပြီဆိုရင်တော့ရှေ့မှာပြင်ဆင်ထားတဲ့မုံလာဥနီနဲ့အာလူးသီးကိုထည့်ပေးရမှာဖြစ်ပါတယ်ကြက်သွန်ကြီးကတော့မထည့်သေးပါဘူးတကယ်ချင်းလို့ကြက်သွန်ကြီးကခနားနဲ့ဣသွားတော့ဆိုတော့နောင်နာလေးကြမှာထည့်မှာဖြစ်ပါတယ်မုံလာဥနီနဲ့အာလူးသီးထည့်မယ်အရသာအနေနဲ့ပဲငံပြားကြီးလေးအနှဲငယ်ကိုထည့်မှာဖြစ်ပါတယ်ဗျာနော်ပဲငံပြားကြီးရဲ့နေရာမှာဒီပဇွန်ငံပြားကြီးတို့ငားငံပြားကြီးတို့နှစ်သက်ရငံပြားကြီးကိုသုံးလို့ရပါတယ်ကျွန်တော်ကတော့ပဲငံပြားကြီးလေးထည့်ပြီးတော့ခနားလောက်မှွေပေးပါမယ်ပြီးသွားရင်တော့ဒီမုံလာဥနီအာလူးသီးလေးဤသွားတဲ့အထိကြက်သားဗက်လေးတွေနူးသွားတဲ့အထိအဖုံးလေးအုပ်ပြီးတော့ခဏလောက်ထားထားပေးလိုက်မှဖြစ်ပါတယ်ဗျာခ
နာလောက်အဖုံးလေးအုပ်ထားပြီးတော့လက်ကြည့်လိုက်မယ်ဆိုရင်တော့အာလူသီးမုံလာဥနီလေးကလည်းအီအီလေးဖြစ်နေမယ်။ကြက်သားတုံးလေးတွေကလည်းအနှဲငယ်လောက်နူးနူးအီအီလေးဖြစ်သွားတဲ့အနေထောက်ရောက်နေမှာဖြစ်ပါတယ်။အဲ့လိုအနေထောက်ရောက်နေပြီဆိုရင်တော့ကျွန်တော်တို့ရှေ့မှာအတင်လီထားတဲ့ကြက်သွန်နီလေးတွေကိုထည့်ပြီးတော့ကြက်သွန်နီရဲ့အချိုရတာလေးလည်းဟင်းရဲထဲမှာပါသွားအောင်ကြက်သွန်နီလေးတွေနည်းနည်းလောက်ဤသွားတဲ့ဒီထားထားပေးရမှာဖြစ်ပါတယ်။ကြက်သွန်နီလေးလည်းအနှဲငယ်လောက်ဤသွားအောင်ကျွန်တော်တို့အဖုံးလေးနဲ့ခန္ဓာလောက်ထပ်ပြီးတော့အုပ်ပေးထားလိုက်မှာဖြစ်ပါတယ်တင်ငယ်ချင်းတို့ရေ။ခနာလောက်အဖုံးလေးအုပ်ထားပြီးတော့လက်ကြည့်လိုက်မယ်ဆိုရင်တော့ကြက်သားပက်လေးတွေကြက်သားတုံးလေးတွေကလည်းနူးနူးအီအီလေးဖြစ်နေမယ်။ကြက်သွန်နီမုံလာဥနီအာလူသီးအတုံးလေးတွေကလည်းအီအီလေးဖြစ်နေမယ်။ပြီးတော့ရင်ကြက်သားရဲ့အချိုရသာလေးရဲ့မုံလာဥနီအာလူသီးကြက်သွန်နီရဲ့အချိုရသာလေးရဲ့ဂျင်းနဲ့မှုမှုလေးနဲ့အရသာရှိတဲ့ကြက်စုပ်ပြုတ်ဟင်းချိုရည်လေးကိုရရှိပြီပဲဖြစ်ပါတယ်တင်ငယ်ချင်းတို့ရေ။ကိုသုံးဆောင်ရဲ့ပကံလေးထဲမှာထည့်ပေးပြီးတော့ငရုတ်ကောင်းအနှံလေးမွေးသွားအောင်ငရုတ်ကောင်းမော်လေးပောက်ပေးပါမယ်။မကြိုက်ရင်မထည့်လည်းရပါတယ်။ကျွန်တော်အခုချက်တာကိုစားမဲ့သူကကြက်သွန်မေးမကြိုက်လို့ပေါ့နော်။ကြက်သွန်မေးကြိုက်တယ်ဆိုရင်ကြက်သွန်မေးကိုနုံနုံလေးလေးကက်ကြီးနဲ့ညှက်ပေးပြီးတော့အပေါ်ကနေထည့်မယ်ဆိုရင်ကြက်သွန်မေးအနှံလေးလည်းမွေးပြီးတော့ဟင်းပွဲလေးလည်းပို့ပြီးတော့လှစေပါတယ်။ကြိုက်တဲ့သူတွေထည့်လို့ရအောင်ပြောပြပေးရဖြစ်ပါတယ်။ကျွန်တော်ချက်ဖြစ်တာလေးကိုကျွန်တော်ရဲ့တင်ငယ်ချင်းတွေနဲ့လိုက်ချက်လို့ရအောင်မျှဝေပေးတတ်တာဖြစ်ပါတယ်။ကြီးစုပကြသူတယောက်ချင်းစီတောင်ကျေးဇူးများကြီးတင်ပါတယ်။နောက်ထပ်တင်မယ့်ဟင်းချက်နီဗီဒီယိုလေးမှာအားလုံးနဲ့ပြန်ဆုံတွေ့ကြမယ်ဗျာ။